卷，你叫咕噜吹脑浆。哦，那么叫包着，恐怕塞得难个是吧？哎呀，脑嘛要得的。对，你们嘛，啊，一边啊，高红听。阿姨，对呀，从干嘛不啦？对嘛，不呀？不不呀？好，把你。哦，老子这边嘛，干的是这里的，哎，干的嘛，这边叫俺母亲嘛的，困住吧。你妈皮呀？你话皮呀的嘛嘞？俺干的是吧的皮呀？困住了不吧皮呀？哎，不会不会，是皮呀？俺干是的，你干的是吧的皮呀？大家，阿弟俺干的嘛，这边叫你的母亲皮呀的皮呀？哎，母亲母亲，啊，哎，我这是。俺的母妈没有累累过说，没累的俺的该过嘛不过，该都背了背了呗。俺那么干过哟，没那么看人的，天天看人背了呗。哦，可明天也不露露表了呗啊？可明天我就先表露不表？可明天嘞，可明天俺干的嘛俺妹，可明天嘞，可明天干的嘛累妹，要得干妹，怕丫鬟的嘞腻的，好不啦？啊，对了，怕不丫鬟的话，我到那玩过干的苦不呀？那玩的苦干的苦，就不像现在的强男工嘛不哈？不老呀，该该该，从干姐，从干姐。哦，谢老板，我也是彭伟爸爸，这边叫哪一家给打票他们的呀？啊，没啊，那我请你啊，那天，大家，当阿达爹妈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 爸爸。那边那边是有好多爸爸。哈哈哈哈哈哈！记得啦，谢老板，我今天要讲嘞。今天地交完了啦，家啦，地老没进去屋，啊，我哪有进去什么没呢？手把我那烟那个都没烟呢呗。我不没得，那不是没烟啊？那我没烟没？阿伯你别啊！哎，哥呢？我哥大爷，我哥大爷，阿你给啥？我哥大爷嘛，我烟了没？别在那个了，啊，直接呗，我哥大爷。你怎么不弄烟？你那里把肚里个扒皮了？俺扒，别在那个不露馅嘛，中？哦，我哥大爷。提供露露没表达的，第一单呢？真的亏了表达，我给他拿到了呢。亏的刚拿来回答，都都没收呢。把你来表达，我撇的撇的哪个？五波三呢？五波家。对了呢，搞笑演撇的来干啥？哎啦，我表不露，哎啦。没两个骗人，三呢家陪同我带不露中，婆三呢婆家表达那带他们也几块钱露露瓜。哎，也几呢？哎，也几呢？我给他耶，就说啦，我啊表达那带有那么高呢？红衣装嘛嘞，啥样嘞？露血主题嘛嘞，吃嘞。嗯，他所以你给啥个不露露呀？我们嘞，他的在美女家了都。啊，谁要表？拉他一面。好的。原来呀，婆媳呢，婆家对面多，我们不露露呀？我们嘞，露在美女家啦，谁要表？啊，大家的，人家嘞，第二条背上来没有？嘿，嘿呀，没把你笑过呢。嘿，没表你那个，你们也给啥？第二表你的破身的破脚没带了，哎，你别在那我表你了嘛。好吧，好吧，你先表哎。第二在那叫张文他，叫张文他。OK OK。叫别他，咱平常那里，实际那叫罗一平，这个我们带多少钱？哎，那都有没啊？哎，那都有。这东西啊，实际不老光了，对啦。有没？没你啊。啊，实际的苦肉没说比，对那我伢把你多大？对那我没有伢把你，张家玉，张富高来着过。对你那没嘛，老的苦嘞。特别香，都没什么多了。哎，你问你啊，谁还表来没有？单位出不进来没有？谁还表？今年又交给出不进来不？啊，没啊，好嘛那边。哎呀，谁还表？谁过路最多的？没来嘞。那我看差点嘛，是路交给出不进来。这谁啊？谁还表？谁呀？没啊，老那边的，没到到老那边。他屋里那啥个爷婆没表啊，屋里没拿表他来嘛了。不对嘞。你给啥我交了不要嘛？那保住的啦。你们都是要么去跑西亚表演，都弄尿对面表演，比如西亚表演，真的了，真的了了。呀，就欧哥啦，那看不得比哦。我对你也跑不过，剩下的嘛，好吧？西亚表演，那哈超来，那大宝为啥那边？大妹，好，哎呀，不对，哎呀，干嘛叫嘛？干嘛叫嘛？哦，不对，干嘛叫嘛？干嘛叫嘛？表达，乐到了。没有，
မင်းလည်းပဲမင်းဓာတ်နဲ့လီဘုတ်လုံးနဲ့ငါမြင်နေတော့ငါသာဆိုရလေလေပြောဓာတ်နဲ့လီဘုတ်လုံးနေမှာမဟုတ်ဘူးဖေကဒါကဓာတ်သွင်းနဲ့ဓာတ်ထမထက်ကိုလက်နဲ့ဆန်းလို့ရှိရင်လက်ရှာသွားပြီးတော့ထင်းမခွဲနိုင်မှာဆိုလေပြောဆန်းဘာလက်နဲ့ဆန်းရင်လက်ရှာသွားမှာဆိုလို့လေပြောဆန်းတယ်ဖေကဖေကဖေကလောကတော့အဲ့တာပဲကွာဟင်ဟေးဒီမနေဓာတ်ဓာတ်ပါလို့ဗျာဒီရက်ပြန်ရင်ဘုံနဲ့ဘုံတာအော်ဖေကလေချိုးတင်ပြင်ဆင်မှုလေအဲ့ဒီလိုလက်ကိုတိတ်မိရှမိသွားလို့ရှင်ချက်ချင်းအရက်ပြန်ထည့်လို့ရအောင်လို့မမို့လို့ရှင်ဖုံးဖွင့်နေနဲ့သူ့ထွက်လွန်သွားမှာလေဖေရဲ့ဩညာကြီးရှင်ဟမ်မလေညာကြီးရှင်လူကြီးကိုသွဲတဲ့အောင်လုပ်တဲ့ကောင်မင်းတို့ကဆုံးမမင်းတို့ကဆုံးမမင်းတို့ကဖေဒီကလက်လုံးမတော့ဖေဆုံးမဖေဆုံးမဖေအဖေဆုံးမဟဲ့ဖေမလောက်ကြတယ်မလောက်ကြတယ်မလောက်ကြတယ်ဖေမမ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 ပြန်လာမှာကွာဒီကောင်ကဆုံးမလို့ကဲဦးဖိုးကြရဲ့ခင်ဗျာစိတ်ကိုစွော့ထားသမှာသွားမင်းမျက်နှာငါမကြည့်ရင်ငါမျက်နှာလည်းငါမကြည့်ရင်သွားခင်ဗျာမျက်နှာခင်ဗျာကြည့်လို့မြင်ရတာဗျမင်းရှာမရှင်းနဲ့မပြန်လာတော့ခင်ဗျာဩလူဆရာပြောမှလိုက်လို့မနေ့ပြန်မနေ့ပိုင်းကြလို့ရှိရင်တဲ့ကတော်ဝဲတပွဲနဲ့ခင်ဗျာတို့တိန်လုံးလာခဲ့ပါတဲ့ကတော်ဝဲတပွဲနဲ့တိန်လုံးလာတိန်လုံးဖေဟမ်ကတော်ဝဲအောင်အဆင်ပြေတယ်တိန်လုံးလာဖို့အဆင်ပြေဘူးဘာဖြစ်လို့လဲอ่ะดีเองงาบลูผุบล่ะครับเนี่ยโบดูสายนี่แหละโทรไล่บ่เนี่ยนะตีนงงเปียงเลยไปชะมาอย่างไปชะมาลงเลยง่ายๆโบดูละโทรมาหมูดิครับเนี่ยจุบเยอะจริงน่ะตะไอ้ลงสุดาครับเนี่ยไอ้มาชื่อเนี่ยตะมีต้าสุลงลูกอกงบอกล่ะเอ้ไอ้ตะมีต้าสุลงแท้เนาะนี่ตะไอ้ลงสงงาไอ้มาผุบล่ะไม่ขึ้นนี่เนาะตะกาอสินญ์บอกจุบมาล่ะบางาใส่งาดอไอ้ไม่เสียวว่ามั้ยโอเคฉันก็ติดฉันก็มาล่ะครับเนี่ยสกาแกบอกได้บางติดอ่ะตานี่จุบมาล่ะอืมเออครับเนี่ยแน่เปลี่ยนลามั้ยสุรุษิงဘေးစင်မိုးတွေပါထည့်ခဲ့အောင်ဘေးစင်ဘာဘေးစင်ရေစင်ပြန်ဘာဘေးစင်လာပြန်မလို့မလုပ်ရဘူးဟုတ်တယ်ဗျဟိုကျုပ်အိမ်ကဘေးစင်လေးပြည့်နေလို့ပြည်ရင်လို့ဘေးစင်မိုးဩငင်းတဲ့ဘေးစင်မိုးဟုတ်ကဲ့ဒီလက်ပေးလိုက်ဦးကိစ္စငါတို့ရွာမှာလာပြီးကြီးစိုးနေပါလားကွာဟုတ်ရောမိရောမိရောမိရောဟာအဲ့ဒါတွေပဲနော်နော်သုံးရတာစိပြက်တာအဲ့ဒါတွေပဲမိလိုက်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 ဟာအဖေအဖေခရော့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 ပါခရော့ဘာလုပ်နေရလဲကွာဒီမှာလိုက်မမိလို့ဖေဒီမှာလိုက်ဖမ်းနေတာမိတော့မှမိတော့မှဒီမှာမင်းကိုကြည့်ရလားငါမျက်စိကိုနောက်နေဟုတ်ပြီခရော့ဖတ်တော့တာခုငါချေထုတ်တော့တာဟုတ်ပြီဟုတ်ပြီဟုတ်ဘာလို့မျက်စိစိုးနေလဲဥဖိုးစင်ဘာကိစ္စလဲကွာဟုတ်ကိစ္စတော့ထွေထူးတော့မရှိပါမရှိရင်ပြန်ကွာဟုတ်ကဲ့အဲ့မဟုတ်ဘူးလေရှိတယ်ဟိုဆရာပြောလှုပ်လိုက်လို့ဆရာပြောပြောတယ်နှက်ပြန်ကြလို့ရှိရင်သူ့အိမ်ဟိုတဲ့ကတော်ပွဲတပွဲရယ်ပတ်စံထောင်းတန်တွေ့ခဲ့တရားတန်တွေ့ခဲ့ယူပြီးတော့လာခဲ့ပါတဲ့ဘာကိစ္စလဲကွာအော်အရင်တော့တော့ဗျာကျွန်တော်တို့တကြက်တမက်ခက်ပေါ့ဒီခက်ကြတော့သူက1100ခက်ဖြစ်သွားပြီလေတထောင်ကခြေကြွားကဟိုတရားကြတော့နှက်ဘူးစဘူးပေါ့ဗျာခင်ဗျာလေငါတို့ကလာမယ်ဆိုပြီးတော့ဘာလို့ခြေကြွားကပေးရမှာမဟုတ်လေခမ ्या ကိုကျုပ်ကလာခေါ်တာလေကျုပ်ကခြေမကြွားဘဲနဲ့ဒီကိုလာလို့မရဘူးလားမဦးဖိုးကြားဆို2000တောင်ပေးတာတော့ကျုပ်ကိုဘာဖိုးကြားက2000ပေးဟုတ်တယ်2000ဒါမဲ့ဖိုးကြားက2000ပေးရင်ဖိုးခင်က3000 3000 3000ဟဲ့ယူသွားလူကလေးယူသွား3000 3000ဒါပြန်တော့ရမင်းတို့ဆရာပြောဦးလဲပြောလိုက်ဟုတ်ကဲ့လာခဲ့မယ်မိမိုက်ဖိုးစင်တို့မိသားစုကတို့ကရော်ဝဲနဲ့လာတောင်းမှန်းတာခင်ဗျပြစ်ခံလိုက်ပါတော့အပြစ်ရှိလို့ဝန်ခံရင်ကမင်္ဂလာတာပါပါခုဖိုးကြရဲ့ဟဲ့ရှင်တို့လိုတလိမ့်ခံနေကိုတောင်းမှန်းနေစရာဘာမှကြောင်းမရှိဘူးဟုတ်မဟုတ်ပါတော့လင်ရကြမရကြောင်းတလိမ့်ခံနေရမြန်ဟမ်အောင်မလဲသူတို့အများကြီးတပြန်ဟမ်နေတော့ကိုယ့်နာမည်ကိုစဉ်းစားကြုံလေနေရကြွက်နေရကြအစင်ဟမ်နေတော့အသိစမလို့ပါလေရက်ပစ်ရှိပါလားမတွက်လိုက်ရှင်လာဟေးရောက်လာကြပြီပဲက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 တော်ဝဲလေးဒီကိုရှိကိုချပြီးထိုင်ရထိုင်ရထိုင်ရမျက်စိမှိတ်ထားတော့မှကျမတို့ရောက်လာတာကိုသိတယ်အကန်ကအကြမ်းမြင်ရအနေနဲ့တူတယ်ဘာအကြမ်းမြင်ရမှာဆရာပြောလားအကြမ်းမြင်ရမှာခမရတို့ခြံဝတ်မှာလीစကားများနေကြတဲ့အမေအဲ့လောက်ကြားပြီးတော့သိနေတာမင်းဘာရှောက်ပြောဟုတ်တယ်လीမင်းပောက်ကိုပိတ်ထားတာဟုတ်ဟိုးအထက်ပုဂ္ဂိုလ်တွေကအမိတ်ချလို့ခမရတို့ကိုကြုတ်ကိုခေါ်ရရင်ဖြစ်တယ်ဗျာအတက်ကအမိတ်ကြတာဘေးဘေးမဟုတ်တာဘာကြီးလှုပ်ထားသေးလဲဟာအထက်ကတော့အမိတ်ချလိုက်ပြီရဲ့ဟာမရင်းလေးတခါကျင့်ဘာပြောလဲဟောငါဘာလို့မှာဟဲ့ကိုတော့မ
မင်းဘာကြီးပြောနေရတော့အထက်ဆိုတာဟိုအထက်ပုံကိုတည်းကမိန်ကြားလို့ဆရာပြောကမင်းတို့ပြောစရာရှိလို့ခေါ်တာလို့ပြောတာဘာလဲသူမလို့ဟုတ်တယ်ဗျာအထက်ပုံကိုတည်းကအမိန့်ရှိလို့အခေါ်ရှိလို့ခေါ်ရတာဘာပြောတာတော့ဟောအဲအဲဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အထက်ပုဂ္ဂိုလ်များဖေဟာအားလုံးကြောင်းလို့ကြဲကြဲလေးပြောပါဟဲ့ဘာရီလျှောက်ပြောလဲအထက်ပုဂ္ဂိုလ်ဆိုတာရိုးသားမှလူတွေနဲ့စကားမပြောဘူးဘာလို့ဆက်ရတာအားကောင်းတဲ့လူသီလကောင်းတဲ့လူမှစကားပြောတာသိရလားအေးအထက်ကပြောတာတော့တခြားကြောက်ပုံဖိုးကြတို့ဖိုးစင်းတို့တချိန်တော့ကိန်ဒီကိန်ဒီယာဇနီးမောင်နှံဖြစ်ခဲ့ကြတယ်ဗျာအဲအဲ့ဆိုရင်ကျွန်တော်ကိန်ဒီသူကကိန်ညာပေါ့ဟုတ်တယ်ဗျာမင်းကအထီသူကအမှားအာမဖြစ်နိုင်တာဗျာကိန်ညာမကနှခေါင်းမွေးနေလားဗျာကျုပ်လည်းမယုံပါဘူးဗျာဟမ်ကျုပ်ပေါင်းတဲ့မိန်းမနှခေါင်းမွေးနေထွီးရွှန်စရာကြီးဟေးမင်းတို့မယုံလို့မရဘူးလေအဲ့ဒါငါပြောတာမဟုတ်ဘူးဟိုအထက်ကပြောတာလို့ပြောနေမှာအထက်ကပြောတာအထက်ကပြောတာမယုံလို့မရဘူးလေရှင်တို့မိကွင်းကတာဖတ်ဖို့ကြတယ်မလားအဲ့ဒီဂါရာထဲမှာဖះရှင်ကိုတော်တိုင်ဂျိုးမင်းဘဝနဲ့ဖြစ်ခဲ့ဘူးတာထင်ကြရပဲမဟုတ်လားဩဒေါ်ကြောင့်ရေငုံမင်းဘဝပါဗျာခမည်းလည်းဂျိုးမင်းလည်းခမည်းစားနေတာနှိမ်ပြောနေတာပဲအေးပါရဲ့ငါအိမ်မှာဂျိုးကျော်စားခဲ့တာတတိယဟုတ်ရှက်စရာကြီးတတ်တလို့မှတ်တလို့နဲ့အေးခမည်းတော်ကအခုဘဝတည်းမဟုတ်ဘူးရေဆက်ဆောင်ခဲ့တာနောက်တစ်ခုရှိသေးဗျာဆရာပြောမဖြစ်နိုင်တာကြီးမပြောတတ်မနဲ့ဗျာလုံးဝမဖြစ်နိုင်တဲ့ကိစ္စဟိဘာလို့မပြရပါလဲအထက်ကပြောတာလေဗျာဗျာဒီတည်းမယုံဘူးဗျာအထက်ကမယုံဘူးကမပြောဘူးဗျာဟုတ်အထက်မယုံဘူးဩနှစ်ယောက်စလုံးကမယုံဘူးဟုတ်တယ်အေးမင်းတို့ကမယုံဘူးဆိုတော့လေထက်ကိုယုံအောင်ငါတင်ပြပေးရမှာပေါ့အထက်ကိုငါတင်ပြပေးမင်းတို့သေချာနားထောင်ကြကဲတက်ဖို့ကူဗျာခင်ဗျာကျွန်တော်ပြောစကားကိုဖတ်ပြီးဖိုးကြနဲ့ဖိုးစင်မယုံမကြည်ဖြစ်နေကြပါတယ်အဲ့ဒါကြောင့်ယုံကြည်အောင်လို့ထင်လင်းစွာနဲ့ဟောဒီနောက်ကရှိတဲ့သစ်စပန်းကိုလုံရမ်း၍သုံးချိန်သုံးခါပြတော်မူပါခမညာအဆောင်ဖြစ်ရအောင်ယူပါဖြစ်မယ်အဆောင်ရအောင်ငယ်ပါဦးစောတော့ဆရာပြောမသာပေါ်ရပြီပေါ့အတုံးမကြနဲ့မိမရံဖြစ်တာတော့မနိုင်ဘူးအေးနောက်တစ်ခါရံဖြစ်ရင်သူသေးသေးကိုသေးသေးဖုတ်ပြတ်သွားမှာထိုင်ဒီရမှာအဲ့ဖိုးစင်နဲ့မိကြွမရှိရံကောင်းသွားမှာဟုတ်တယ်ကျုပ်လည်းအဲ့ဒီကြွတ်စုံမကိုတွေ့လို့ရတော့ no စင်ပြီးတတ်ပြင်မယ်ကြက်ဆိုတာရုပ်ပြောင်းရုပ်လွဲလောက်တတ်တဲ့သဘာဝရှိတယ်။ကြက်ကရုပ်ပြောင်းရုပ်လွဲလောက်တတ်တယ်။အဲမာယာလည်းမြင်ရတယ်။ဟာတာကြီးရွာဆန်လန်းတွဲကို main sponsor ဖြစ် Signal မှအဓိကအကူအညီပံ့ပိုးပေးထားပါတယ်။ Signal သွားပေါက်ငယ်လေးများကို party ပြုပြင်ပေးပါတယ်။Time.